ထမင်းစဗီဒီယိုဖိုင်တင်မိုင်းစားလေးကရာဆိုဒီနင်ခါကြကေဝဲတော့ဒီဝဲတော့ကိုအတော်ဒီကိုကြာကြိုဖို့အရူဒီကိုကြာရေစွာပြောလို့ဖို့တရှဲလောက်ကျွန်တော်နဲ့အတူတူဆောင်းထိကိပြီးခါပါလို့ဒီဘလိုပဲရှိပါလေဝဲတော့အရူကြာစွာပြောကိုဂရန်ခတိကိုကြာဒီဂရန်ခတိကိုကြာကေကြိုပါဘောလို့ကိုလိုလိုစီဝဲတော့တင်လိုက်ပါမယ်ဝဲတော့အရူဒီကိုကြာရေစွာပြောလို့ပါဘောလေဒီပါအရူဒီပါဒီအတော်တိကြရေဒီပါအတော်တိကြရေကြိုပါဘောလို့အတော်တိကြကြိုဝဲတော့ကအကောင့်တော့ဖက်လို့အရူနဲ့အတော်နဲ့ကိုခွေးနာထောက်ပလိုက်ပါဘို့လို့အရူကိုကြဆိုင်ရကိုပါဘို့လို့အတော့ကိုကြရေကြိုပါဘို့လို့ကျွန်တော်ကအဲအကြောင်းမို့ဝဲတော့ကိုအတော့တီကိုလှီထောက်နေပါရေလို့အတော့တီကလေးအတော့တဝါလှပါရေလို့အတော့တီကလေးဒါကျွန်တော်လိနေရှင်ခါတော့မရဲ့အတော့တီကိုဒီမှာဂျူနာဆောစားတဲ့တုံနာဆောရေအရာတာဒီမှာဝဲတော့နဲ့ဝဲတော့မှာကြရအကောင့်တော့တီဆိုအစီနဲ့အတော့နဲ့ကဲနေစားတီကြရေရှင်းစင်းရေကဲတာဖြူရေကဲတာနေရထောင်းနာအရိညိုင်နာတနာကြီးလောက်ဒီအကြရေအရူပါမလားအရူကိုကြကေအတော့တီကိုနှုတ်ပလိုက်နာအတော့ကိုကြိုဖို့အရူကိုကြရေဆိုင်ကိုဖို့ဆိုင်ကိုဖို့စမလေးကျွန်တော်ညာစီလောက်ရေကဲမဆိုင်ကစီမမဟင်းကိုကကြကေသဘလို့ဆိုကေဇီတီမယောင်းငါပါနိုင်တဲ့ခုနေလို့တချို့တည်းကဇီမယောင်းငါရေကဲမဆိုင်ကကြရမှာလားပါလေအဲအကြောင်းမို့ကျွန်တော်ကတန်ဖရာတိအဆိုင်ရှင်နဲ့ကျွန်တော်ကစောဘကမှာတန်ဖရာတိအဆိုင်ရှင်ညှို့နာထေဖို့နာနာမိုက်ကြာကြိုဖို့ဝဲတော့ဘရီလောက်ခရပါလေကြိုဖို့ဝဲတော့ဘရီလောက်ခရတယ်လို့ဘရီလောက်ခရလို့ကိုလိုစီရတော့ကျွန်တော်ကြိုဖို့အတွက်အစာပလာထောင်းလိုက်မယ်ဒါကြရင်ဆိုင်ကိုဖို့အတော်နဲ့အရူနဲ့ကဲနေစားကိုဆိုင်ကိုဖို့ဒီအရူတုံးတီကိုကြရင်ဆိုင်ကိုပါဖို့ဒီအရူတုံးတီကိုကြဆိုင်ကိုပါဖို့ဒီအရူတုံးတီကိုဆိုင်ကိုပါဖို့လို့ဆောင်းထိကိခပနာဗီဒီယိုခိုင်လဲဆိုင်ဥမာထေဖို့အတွက်ကဲတံဖြူနဲ့ငရောကုန်းစီနဲ့ကဲတံဖြူထောင်းပါဘူးလို့ဆိုင်စပ်ပြောက်ကိုစားပါလို့ကဲပါဆိုင်ထိတဝါကောင်းပါဘူးလို့ဒီမှာကဲပါဆိုင်မဟင်းပါလို့ကဲပါဆိုင်ထိတဝါကောင်းပါဘူးလို့ဒါဆောဘကတန်ဖရာတိရှင်နဲ့နာနာမိုက်ရှင်နဲ့ကိုတန်ဖရာတိကိုညှိနှာထိပလိုက်နာနာမိုက်ကိုဖြင်းနာထိတဝါမိုက်ပါရဲ့လို့ဝဲတော့နေဆိုင်ပေါင်းဟင်းနေရှေ့စားပါလို့ဘာလို့ဆိုဝဲတော့ကိုအစီနီးမျိုးကဆိုင်ပေါင်းဟင်းရှင်နေယူနေရှေ့ဆိုကတဝါကောင်းပါရဲ့လို့ဆိုင်ဆက်ရှိပါလို့ဒါဝဲတော့နေဆိုင်ပေါင်းဟင်းနေရှေ့စားပါလို့ဝဲတော့နေဆိုင်ပေါင်းဟင်းနေရှေ့ဆိုတဝါကောင်းပါရဲ့လို့လေးရှေ့ထားရဆိုင်ပေါင်းဟင်းနေဝဲတော့လေးရှေ့ထားရဝဲတော့မကြွားသေးကြိုညာတစ်ခုဝင်လိုက်နေခောကြကေမူလာဥဆိုင်တေထစားမူလာပင်အပင်ကိုဆိုင်တေစားအုံးနဲ့ပင်လေးကိုဆိုင်တေထစားစောလို့ရပါရလို့ဒီမှာစောလို့ရပါရလို့စောရှင်ကြီးလာပြလို့ရပါတီးပြီးပါဘို့လို့ဒီမှာစောရှင်ကြီးတီးပြီးပါဘို့လို့မလာဟင်းဆိုင်တေစားပါလို့တဝါဆိုးလို့ကောင်းပါရဲ့ဒီမှာအုပ်ရှင်နဲ့ပင်လေးဆိုင်တေစားပါလို့